ကဲယနေ့ပြုတဲ့ကုသိုလ်ရဲ့ဖို့ပါကကိုကျေးဇူးရှင်ပုဂ္ဂိုလ်အပေါင်းကိုအမြဲတမ်းပေးဝေမယ်မိမိတို့အတွက်လည်းပဲယနေ့ရံခံကုသိုလ်နဲ့ဆက်သမျှသောဒါနသီလဘာဝနာကောင်းမှုတွေကခန္ဓာဆင်းရဲချုပ်ငြိမ်းရဲ့နိဗ္ဗာန်အတွက်အထောက်အပံ့ဖြစ်ပါစေလို့နိဗ္ဗာန်စိတ်မြုပ်ပြီးတော့ရည်စဲချမယ်အဲ့ဒီလိုအမြဲတမ်းပေးဝေခြင်းရည်စဲချမှုမပြုလို့မိမှာအနုမောဒနာတရားဟောကြားပေးပါမယ်အလုံးအနုမောဒနာတရားနာယူကြအောင်ယနေ့သာသနာတော်နှစ်2552ခုနှစ်ကောဇာတက္ကရေ1369ခုနှစ်တပေါင်းလာပြီကျော်9ရက်ခရစ်နှစ်2008ခုနှစ်မတ်လ28ရက်တောက်ကြနေ့မှာသခိုင်းတောင်ယူညဆက်ကြကြောင်းတိုက်တို့လာရောက်ပြီးတော့ကုသိုလ်ကောင်းမှုပြုကြတဲ့ကုသိုလ်ရှင်များနဲ့ကုသိုလ်လုပ်ငန်းများကအနန္တောအနန္တ၅ပါးဥထိပ်ထားပြီးတော့မန္တလေးမြို့ပြည်ကြီးတခုမြို့နယ်လလ69 79 88ဇာရက်ကွက်စက်မှုဆုံးနှစ်မှာနေထိုင်တဲ့ရဟန္တာယိကာမာကြီးဒေါ်မြာဦးနဲ့တမီဦးမြင့်ဆွေဒေါ်ဆွေဆွေဝင်းသားဖြစ်သူဦးထွန်းနိုင်ဝင်းဒေါ်ကျင်ထေးဦးယူခိုင်ဝင်းဒေါ်မြတ်မွန်သွဲဦးတင်ထွန်းဝင်းဒေါ်မြင့်မြင့်ခိုင်မိသားစုတို့ကမြတ်စွာဘုရားကြောင်းတိုက်သို့လာရောက်ပြီးတော့မြတ်စွာဘုရားကြောင်းတိုက်မှာအမြဲတမ်းသတင်းသုံးပြီးတော့ပရိယတ္တိပฏิပတ္တိသာသနာတော်ကိုထမ်းဆောင်နေတဲ့တကြတ္တိဟာတာမဏိဂျောဘွဲ့မာကန္ဓာရာမိကသာသနာလင်္ကာရအဂျောဘွဲ့ဝိနည်းဝိတုဘွဲ့ဆိုပြီးတော့ဘွဲ့တစ်သိမ့်များရရှိခဲ့တဲ့တာမဏိဂျောရှင်ပညာတိတိလင်္ကာရအားသင်္ကန်းတပိတ်ပရိက္ခရာတန်းစားခြင်းပြီးတော့ရင်းမြတ်တော်ရဟန်းဖြစ်သူရောက်အောင်ပို့ဆောင်ချီးမြှောက်ခြင်းဆိုတဲ့ဥပတံပရကံဆောင်မင်္ဂလာကိုအဓိကအားဖြင့်ပြုလုပ်ကြပါတယ်ဥပတံပရကံဆောင်မင်္ဂလာပြုလုပ်တဲ့အခါမှာယဟန်လောင်းအားလည်းပဲတင်ကံတပိတ်ပရိက္ခရာစသောယဟန်တို့အားအဆက်တဲ့ပစ္စည်းမျိုးစုံကိုလည်းပဲလူဒန်းခြင်းယဟန်အတွက်ယဟန်တဲ့အတွက်လိုအပ်တဲ့ဓမ္မစရိယကျမ်းစာများကိုလည်းပဲလူဒန်းခြင်းဆိုတဲ့ကုသိုလ်ကောင်းမှုတွေပြုလုပ်ပါတယ်ရသကြကြောင်းတက်ကြီးတန်ဃာတော်ပါတ180ကျော်နှင့်တကဝရဟန်းလောင်းရဲ့ရဟန်းတည့်ရဲ့ဆရာများတန်ဃာတော်ရှင်မြတ်များကိုလည်းပဲအာယုံစွန်းနေ့လယ်ခါမှာမွန်မြတ်တော်ဖဲ့ဖွဲ့ဘောဇဉ်ဆွမ်းများဆက်ကပ်လူတန်းခြင်းဆိုတဲ့ကုသိုလ်ကောင်းမှုဓမ္မပူဇာဖြင့်နဲ့ဘုမမာတင်တင်ငန်းတွေ့ဆုံတစုံလူတန်းခြင်းအဝေးပင်တန်ကဆရာတော်၅ပါးတို့အားလည်းပဲတစ်ပါးတစ်ပါးလင်သင်္ကန်းတွေ့ဆုံတစုံစီနဲ့နဝကမ္မ2000ကျက်စီလှူဒန်းခြင်းညစကြကြောင်းတိုင်းမှာစာချတန်ကတော့18ပါးတို့အားလည်းပဲတစ်ပါးတစ်ပါးလင်နဝကမ္မ1000ကျက်စီအပြင်နဝကမ္မ38000ကျက်လှူဒန်းခြင်းညစကြကြောင်းတိုင်းစာကြည့်တိုင်းဆောက်ပြီးတဲ့အခါမှာကျမ်းစာအုံများကိုဓမ္မစီရီအနေနဲ့တည်ထားသောအပြင်တဂမာကြီးတော်မြတ်ဆင်ကဓမ္မသီရီတည်ဖို့အတွက်နဝကမ္မဝုဒ္ဓငွေကျက်တသိန်းလူတန်းခြင်းရဟန်းတဂမာကြီးတော်မြတ်ဦးကလည်းပဲဓမ္မသီရီတည်ထားဖို့ရန်အတွက်နဝကမ္မဝုဒ္ဓငွေတသိန်းကျက်လူတန်းခြင်းဦးထွန်းနိုင်ဝင်တော်ကျင်ထေးမိသားစုကလည်းပဲဓမ္မသီရီတည်ဖို့အတွက်နဝကမ္မကျက်တသိန်းကျက်တသိန်းလူတန်းခြင်းဆိုတဲ့ကုသိုလ်ကောင်းမှုများကိုပြုလုပ်ကြပါတယ်အဲ့တော့စုပေါင်းပြီးတော့ယနေ့တက္ကမကြီးတို့များဦးနဲ့တကဝအာလုံသောသာသမီတွေဆွေမျိုးတွေယဟန်တဲ့ရဲ့မိဘဆွေမျိုးတွေဟာမြတ်စွာဘုရားကြောင်းတိုက်သို့လာရောက်ပြီးတော့စုပေါင်းပြီးတော့ကုသိုလ်ကောင်းမှုပြုကြတဲ့အခါမှာဘုန်းကြီးရဲ့အနုမောဒနာတရားဖြစ်တဲ့ဗာတရားကိုဟောကြားပေးမလဲဆိုတော့မိဘကျေးဇူးဆိုတဲ့တရားကိုပဲဟောကြားပေးပါမယ်ယဟန်တဲ့အနေနဲ့လည်းပဲမိမိယဟန်ဖြစ်ကိုတက်လန်းတာဟာယဟန်ဖြစ်ရောက်အောင်လုပ်တာမိဘကျေးဇူးကိုဆက်တယ်လို့ပဲတဂမာကြီးတော်ဦးအနေနဲ့လည်းပဲယနေ့ယဟန်ခံမင်္ဂလာကိုအဓိကထားပြီးတော့ပြုလုပ်တဲ့တန်ဃာတော်ရှင်မြတ်တွေကိုလှူဒန်းတဲ့ဓမ္မစီရီတီးတယ်ပြီးလို့ရှိရင်မိဘနှစ်ပါးကိုအမြတမ်းပေးဝေမယ်ဆိုတာလည်းပဲဒါတနည်းအားဖြင့်မိဘကျေးဇူးကိုဆက်နေတယ်လို့ခေါ်ပါတယ်တဂမာကြီးတော်ဦးရဲ့သားသမီးတွေအနေနဲ့လည်းပဲမိမိတို့ရဲ့မိခင်ရဲ့ကုသိုလ်ကောင်းမှုမှာဝိုင်းဝန်းပြီးတော့ဝမ်းသာရှင်ပြစွာနဲ့လှုပ်ဆောင်ပေးခြင်းဟာလည်းပဲမိဘကျေးဇူးကိုဆက်တာပဲ။ဒါကြောင့်မို့ဘုန်းကြီးကဖယားရှင်လက်ထက်ကလေးရဲ့ယနေ့တိုင်အောင်မယိုးနိုင်တဲ့တရားတစ်ပုဒ်ဖြစ်တဲ့မိဘကျေးဇူးဆိုတဲ့တရားကိုပဲအဓိကအားဖြင့်ဟောပေးပါမယ်။
Viva Jesu go hore niya ma Amyamien the loo Takaya jedi aji biro atta ji biro Nejin e mienero mien loo maya ubo Tachopo guriya nepe biro jene Takaya jedi zure atta pekwa naima totaban riya tawaka zura pshepare Daima tachopo guri jaro miba Jesu go tiro tire Dabi melu ku mikin ma mikin ku pakin ma pakin zure suelani si doare ka Koye meeking uwe Jesus saya me Koye paking uwe Jesus saya me Janne pokuri jaro te madrapu Zuin dilu asong ya wari Pshet doayin lebeta Miaswa pia ye Te yaro ne sanjian baare Tajamu ne jen miyong zi dete Atta ji muzure Takaya dehi gu Pane ni miya ba piro Meeking u chen miya nore poku Meeking ye Jesus gu Di dete miyota nudmi diyao ha Janne miyotmi di gu lebe Meeking lu sita piro Mikin bo ma kuwa jizu miya biro Mikin bo ma mita shidru Janne nyudh miri bo ma lebe Ngatana na miya baku nyi beya ma le Dauka yao ne lo chen ngapalu Tu dauka u ketem kunyi nai ma ma le Sura dilu saiti wen ma Viva jizu asema ngu tiya yao baare Phaage ngu chen miya nore poku Miota nyudh miri yao ha lebe Ditae me Ko phaage ngu go miya nudhru Janne poku ri bo ma le Aute sanwa bien Traisan ri bo ma tao ma Ngābalu kūnyi nāi malē, ngā jāngbju bī tūpawā balu dūta nāi malē sūrē mītā sīti yau nāi mā, mībā jēzū sūrā amāngkān pshēpārē. Tachokā kūrī jārā kūmīgīn kūpākīn mūpē, jēzū sīn lū tāmā bīrā jānē miūtā miūtā mīrī. Dūrū jārā nābīrā chātrī sāni, tībārī mō jārā jāngsān bīrā yūmā jārē sūrē tā mībā jēzū asimān tīrē lū piolū mayā Alu miba Jesus bu memanggangkan net tidak sebut dua Jesus senai muda miba Jesus sudah kongsi nabe jadi hobi bahme. Di miba Jesus sudah dia ha nyawa dia burorain lebe jantung gede. Sendari boda sade yang natu rosen ini lebe di miba Jesus sedet dia bu kurain lebe jantung gede. Nyawa dia burorain ngah burorain jantung gede lu mnya. Jadi wenyata dawari oleh bercinta nayaun tiada mari hobi kebade. Poinu nyasa biar pialang buah malah bermiba Jesus sedek sedori mihai siwale. Nabi lo kurorain leh berpiace deka ma konawa nyama. Tudida nabi mana dapat ni le meromineku. Konawa nyama nyasa biar jeng kuror nyaga tauri nama wasu biro biro ma konajengu hojaro mukebade. Tahu bersih siapa orang yang dia, meromine nubusa, menyua bidah malu, menjaro mugi bare. Tahu rena nabi ma payah sih bikun awam yau. Tua biro bidah madia hujara, mungkin ye nubuku sadar, mungkin ye jizuku sadar. Nyata dia hari lu dia hulai deh dua, payah sih ye merobje budet dan lu tidak nadaha, ria tahu kap sih tua ke bare. Nabi itu kemiru atau orang nak meni gulai bermiasa biar kat tiari ini tajui biru Yesus selidan langsung jangan apa sih tuake barai. Araria Yesus guci orang sedeh lu dilu koya barai. Nabi itu jangan dapa poni itu miasa biar leter kat tadi dah jangan dapa jangan jualare. Miba napa dat miri maciro bisi de lu lengkayan eh tay biru cengye biru tang saya lepoh jauh tuake barai. Langsung madi jangan doa miasa biar tiari ori naib biru. Tu ye miba na bau songkan biro jui mui de, jana ma duzare bo. Ero songkan jui mui de kama jana duzare ka dia jahno dia ti de kama ngasih nyeswa biaga dekara kemari terhadiannya lude bisigu. Tulu ye terhadia dia om belu kamu kuro tenya tadana lude bisigu mungkin pagi dua jauh ni bu dua pini da dambatin doa bu subiro tijangu gaya biro nyeswa dia dua siapa. Nyeswa dia dua siapa nyeswa dia ka. Tiang umirah, tengah luri gu lojui le sura, peduri le sura, miba na batay biro, cengye dua lo, tebiro, songkan biro, jui bare pia, tebiro jaga de wogli le lebe, miba na bau cengye mare sura, nyesor pia, daru daru daru, so biro, eri miba u songkan jui mui ge de, jian lo bu daru cengjeng koge bare, pira gan nyesor pia ga bahmei no mule sura, jian ne. Eri mungkin pakai Yesus sendiri ku biasa lojui jenisura ngapia ye langsir mabe, de sedu lo kau ni lebe. Mungkin pakai Yesus sendiri ku di lo be biasa lojui kejar de, tu nyesal piaga, tiang ku abby mertene abby ma taruh korong mukebar.
Tajam Miba Nabahu, Serena Tabido, Pusu Luju Jesu Sada, Nepan Yaujang Langame, Piajin Kuromia Nineti and Lebe, Piachipu, Paramidi, Chijina, Lutilu Biolu Yavare. Nabido Ponyuya, Yasa Piachin, Leia Royan Pite, Pinya Yama, Idre Yare, Sendaribuda Kuromia Jijila. Sendaribuda Kuromia Ji Preneban Sanganima Bejuadle, Duye Zadiwa, Juavare. Tuya Zadiva Ponyu Ku, India Nangama, Nalanda Tekadu, Haunema, Sendaribuda, Ayanyama, Ziri Dita, Siva, Ponyu Leve, Jaukebare. Eri Sendaribuda, Tamekin, Sendaribuda, Muifara, Nea, Sendaribuda, Brenevans, and Neyama, who Ziri Hongdesu, Shiva, Dire, who Nalanda Tekadu, Hauma. Erodi Ziri Gumia, Batuatria, Mredro, Sendaribuda, Guru Mediha, Tuya Migin, Jede, Mesa, Dati. Buddha Vada when Mode Migin Yu, Jesu Same, Zubiro, Prenevan Sanganima Yogari, Yani, the Jari, and the Duya Migin, La Biro, the Yaho de Yapia Biro, Jesu Satuavare. Tajong Yasavia, Guru and Leve, Jesu Sakere, Launo Boa Maleve, Jesu Sakere. Mibari was Zongan Jude Yan, or you live in Yasavia, Taturo Gong Lansen, Zubiro Taru Jenji, Kogevare. Sendaribuda Guru Miaji Leve, Duya Mesa Deti Chini, the Migin Yu. Lamman Yaong, the Yaman is Yaong, Subido, Tuye, Muipua, where Taikan, Malabido, Migin, Jesu, Sabido, Nasong Prenevan, San Duageva, Eddie Zedi Nea, Jakuje, the India, Binema, Shiva, Dede, India, Bima, for you to be happy, Nema, Nalanda, Takadu, Honia, Machendari, Boda, Tame, Lotada, Zedia, Kuche, the Dreamia, Badre, Dawa, Melusia, Badre, for you to Boda, Bada, Winia, Chendari, Boda, Dong Yana, Ipinida, Dong, Dama. Megan Jesu Sakevala to be Sendari Buddha Bobido Jinyu Lu Yabare. Tajam Ponya Jenny Leve, the Majuna in a long and Nepom Yazo agree and Majuna in a Biva Jesu so that they are Jenny Maito Uye. Jehangan Mengalama Ponya Damata Napchen, they are soon in a Jambido, Jesu Dongan Sabeva. At a Satan Yamam Yazo Yajin Guru and Hoja get a day. Now, we don't long at Nepon Puya Kanunga, Chipiakere, Ponyu, Yaman Nangama, Imadan Gonuzia Gong, Razaku Maraya, Mikin, Jesu, Parking, Jesu, good deed, Neyama, Tudabian Parking, Jansa Damini, Jesu, good Sakere, Dizalani, would have been Neneli Jobjavame. Tama Ponyu, India Yaude Kamachan Dari Buddha, Mikin, with Jesu Sakere, Neyama Ziri, Yaman Nangama Leve, long at Nepon Puya Ganga. Jansa Menine, Tambula Mibia, Taro Kede, Razaku Maraha. Do ye pagan Jansa Damini Songa Nima, Jesu Pugere? For you to Kubiao Dizeri, to the Mienkaba, Yuaye, Yopanama, Shivare. At a Dizeri, they will mean Lojin, for you to Boda Bada Weniha, or Maruye, Shisim, Bonsa Chede, Tulo Rondia, Miva Jesu, they dig ever la, to be the Tamu Leve, Mimido, Jinu Lu Yare, Jinu Bido, Kuran Leve, do you Lu Yare. Do you look yard and look good and megan for Makuani, Mita Satan and Lu, Megan and Ladu, and you the media, Boma Leve, Dream, Masoga, and eh, Mapalu Kuni, Bena Malay, Megan Gangway, and you the media, Subido, Mita Daddy, Chanai May, so in Poyu, the Miva met Jesus to the Tiago, Nayajo Nepare. Pagan, Jesus go to Lu, Cha Cha, though, Mutari, Boma Leve, Mita Diari, Tanai, so in Edip, Paramedia, the Fibi, Mienbido, now so my neighbor, Ti Jotuan Naimare. Tajamuponia, Miva Jesu, so that they are for Beva. Longer than Natangaya Joronga, Yasa Yajin Guru Mega. Tanero Kamajan or Ego, Miva Jesu Nesabiro, the Yatabu Hogeva, Palu Hoga the Lesoro. Dwainan Baker, we nab, Dopati Garan Warami, Katamina, Dwainan Matusa, Pitusa. Baker, we Mapunivan Lula, Nuda, Nudamidu. Dwayne, Nauna Yaldo, Boguru, Nato Badi Garden, Leguzwa, Jesu, Masanai, who you, Wara Hang Aviadi, Wara Mihoro Mui. Gadamina, Dwayne, Ben Nauna Yaldo, Boguru, Nato Badi Garden, Leguzwa, Jesu, Masanai, who you, Wara Mihoro Mudani. Maduza, Migin, Olegon, Piduza, Pagin, Olegon. Nato Badi Garden, Leguzwa, Jesu, Masanai, who you, Hang Aviadi, Wara Mihoro Mui. Idi do Bagawa, don't know Gadura, Shindo, Nyapiadi, Awaza, Karuna, Shitwa, Pinya, Achin, Hojaro, Mugeva, Bi, Dari.
ုန်းကြီးတို့ရဲ့ဖရာရှင်ကိုတော်မြတ်ကကိုလိုတိုင်းကျေးဇူးဆက်ခဲ့တယ်လို့အလောင်းတော်ဘဝရီမှာလည်းပဲပါရမီဖြည့်စင်ကံအခါတုန်းကတရိစ္ဆာန်ဘဝရောက်တာတောင်းမှကျေးဇူးဆက်ခဲ့တယ်သူဝနာတာမဆက်သူဝနာရှင်မင်းသားဖြစ်စဉ်ကလည်းပဲမိဘတွေကျေးဇူးဆက်ခဲ့တယ်ဖရာကျစ်တော်လည်းပဲခမည်းတော်နဲ့မယ်တော်ကိုတရားသူတွေရအောင်ဓမ္မနဲ့ကျေးဇူးကြည်အောင်ဆက်ခဲ့ပါတယ်အဲ့ဒီလိုဆက်ယုံနေမှာပဲနဲ့သူ့ရဲ့တာဝကဖြစ်တဲ့ယဟန်နေယဟန်မာတွေလူအမျိုးသားအမျိုးသမီးတွေသူတို့ကိုလည်းပဲမိခင်ဖခင်ရဲ့ကျေးဇူးတွေဟာသိပြီးတော့ကြီးမားတဲ့ကြောင့်သိစေခြင်းလို့ဒီတရားကိုဟောတာပါအဲ့တော့မိခင်ဖခင်ရဲ့ကျေးဇူးကိုနားလည်တဲ့မျိုးသားတယောက်မျိုးသမီးတယောက်ဟာကျန်တဲ့မျိုးသားမျိုးသမီးတွေဒသိန်းတွေပေါ်မှာလည်းပဲမေတ္တာတရားတွေဖြန့်ကျက်သွားနိုင်ပြီဆိုရင်ဒါမေတ္တာစင်မေတ္တာမှန်ဖြစ်သွားပါတယ်စောစောပြောတယ်လို့ကိုယ့်ရဲ့မိဘနှစ်ပါးကိုပဲမေတ္တာရှိပြီးတော့အခြားသောပုဂ္ဂိုလ်တွေပေါ်မှာတော့အပြစ်တွေမြင်နေတယ်ဆိုရင်ဒါဟာမေတ္တာအစင်မှန်လို့ပြောရတာခက်ပါတယ်ဒါကြောင့်မြတ်စွာဘုရားကဒွိနံဘိခဝေနတုပ္ပတိကာရံဝရာမိကတမေတံဒွိနံမာတုဇပိတုဇာယဟန်တို့တဲ့မဖွေနိဗ္ဗာန်လိုလားမြို့သားမြို့သမီးတို့လောကမှာပုဂ္ဂိုလ်နှစ်ယောက်ရှိတယ်တဲ့အဲ့ဒီပုဂ္ဂိုလ်နှစ်ယောက်ပေါ်မှာကျေးဇူးလွယ်ကူစွာကျေးဇူးတုံ့ပြန်နိုင်တယ်ကျေးဇူးဆက်နိုင်တယ်ကျေးဇူးဆက်ရတာလွယ်တယ်လို့ငါဘုရားဘယ်တော့မှမဟောခဲ့ပါဘူးတဲ့အဲ့နှစ်ယောက်ကဘယ်သူလဲဆိုတော့ကျေးဇူးရှင်မိခင်နဲ့ကျေးဇူးရှင်ဖခင်ဒီပုဂ္ဂိုလ်နှစ်ယောက်ပေါ်မှာငါဘုရားကလွယ်လွယ်လေးနဲ့ကျေးဇူးဆက်နိုင်တယ်ဆိုငါဘုရားဘယ်တော့မှမဟောပါဘူးဆိုပြီးတော့မြတ်စွာဘုရားကတရားကိုစပြီးတော့အနုတန်တွေတည်လိုက်ပါတယ်။နောက်ပြီးတော့မြတ်စွာဘုရားကကျေးဇူးဆက်တဲ့နေရာမှာလည်းပဲအပိုင်းပိုင်းနေခွဲပြီးတော့မိန့်တော်မူပါတယ်။အဲ့ဒီတည်းမှာပထမဆုံးမိန့်တာကဘယ်လိုလဲဆိုတော့ဧကေနဘိခဝေအန္တေနမာတရံပရိဟရေယဧကိနအန္တေနာပိတရံပရိဟရေယဝတ္တတတာယုကိုဝတ္တတတဇီဝီဘိကဝေမဂ္ဂုနိဗ္ဗာန်လိုလားမြို့သားမြို့သမီးတို့ဝတ္တတတာယုကိုနှစ်တရားတတ်တန်းရှိသည်နှစ်တရားတတ်တန်းရှိသောကာလ၌ဖွားမြင်သည်ဟုတ်တော်ဖြစ်၍ဝတ္တတတဇီဝီနှစ်တရားကာလပလုံအသက်ရှိရှိဒီနေလျက်ဧကိနတပတ်သောအန္တေနာလက်ရပကုံဖြင့်မာတရံမိခင်ကိုထပစ်တော်တင်၍ပရိဟရေယပြုစုစောင့်ရှောက်ညာဟံဧကိနတပတ်သောအန္တေနလဝဲပခုံးဖြင့်ပိတရံဖခင်ကိုထပစ်တော်တင်၍ပရိဟရေယပြုစုစောင့်ရှောက်ညာဟံယဟန်တို့တဲ့မျိုးသားတယောက်မျိုးသမီးတယောက်ကဩမိခင်ရဲ့ဖခင်ရဲ့ကျေးဇူးတွေဟာများလာကြည့်ရဲ့ဆိုပြီးတော့တဲ့သူကနှစ်တရားတတန်းမှာလူလာပြီးတော့ဖြစ်တယ်တတန်းကလည်းပဲနှစ်တရားတတန်းရှိတယ်သူကိုယ်တိုင်ကလည်းပဲကံကောင်းထောက်မှတော့နှစ်တရာကာလပတ်လုံးအသက်ရှည်တယ်ဆိုကြပါစို့တဲ့အဲ့တော့ဒီလိုနှစ်တရာတက်တန်းရှိတဲ့မျိုးသားမျိုးသမီးတွေဟာနှစ်တရာတက်တန်းမှာမွေးဖွားပြီးတော့နှစ်တရာလုံးကံအားလျော်စွာအသက်တွေရှည်ပြီးတော့မိခင်ဖခင်ကျေးဇူးကိုငါကြည်အောင်ဆက်မယ်ဆိုပြီးတော့မိခင်ကိုလက်ရပခုံးဘက်မှာတင်လိုက်တယ်တဲ့ဖခင်ကိုလည်းပဲလက်ဝဲပခုံးဘက်မှာတင်လိုက်တယ်တဲ့တင်ပြီးတော့ဘာလုပ်လဲပြုစုစောင့်ရှောက်တော့တာပဲတဲ့ဘလို့ပြုစုစောင့်ရှောက်တာတုံးဆိုတော့သောဇာနေတံဥဇာတနပရိမတနနာပနတံဘာဟနေနာဇာထုံညတမကတိသောထုသာသမိတိနေတံထုမိခင်ဖခင်ကျေးဇူးရှင်တို့အားဥဇာတနပရိမတနနာပနတံဘာဟနေနာအမွေနန္တာတို့ဖြင့်လိန်ကြံချဲလဲပေးခြင်းလက်ခြေတို့ကိုဆုံနေပေးခြင်းရေနှွေးရေအေးဖြင့်ရေချိုးပေးခြင်းလက်ခြေတို့ကိုဆန့်တန်းပေးခြင်းဖြင့်ဥပဋ္ဌာဏံပြုစုလုပ်ကြွေးခြင်းကိုကရေယပြုညာအံနဲ့အဲ့ဒီလိုနှစ်တရာပလုံးမိခင်ကိုလက်ရလက်ပခုံးတက်မှာတင်တယ်ဖခင်ကိုလက်ဝဲဘက်ပခုံးတက်မှာတင်တယ်တဲ့တင်ပြီးတော့ဘာလုပ်လဲဆိုတော့မိခင်ဖခင်ကိုပြုစုလိုက်တာတဲ့ဘယ်လိုပြုစုလဲတခါတရံတဏ္ဍာခလိန်ခြင်းမှာတဏ္ဍာတွေသွေးပြီးနန်းသားတွေနဲ့ခြေတော်တွေဘာတွေလိမ့်ပေတယ်တဲ့နောက်ပြီးတော့ပရိမတ်တနာလက်ခြေတွေဘာတွေကိုညာခါမှာဖြစ်ဖြစ်ညောင်းညာတဲ့ခါမှာဖြစ်ဖြစ်ဆုံနေပြီးတော့နှိမ့်နေပေတယ်တဲ့နောက်ပြီးတော့နှာပနဆောင်တွင်မှာဆိုလို့ချင်းရေနွေးလေးတွေနဲ့ရေချိုးပေးတယ်။နွေတွင်မှာဆိုလို့ချင်းလည်းပဲဘုန်းကြီးတို့ရေအေးလေးတွေနဲ့ရေချိုးပေးတယ်။နောက်ပြီးတော့ဘာလုပ်လဲဆိုတော့ဥစ္စာဒနာပရိမတနာနာပနာတံပါဟနေနာတဲ့။တံပါဟနာဆိုတာအညောင်းညာတွေပြေအောင်ဆန့်တန်းပေးတယ်။လမ်းလျှောက်ခြင်းနဲ့အခါမှာတွဲပြီးတော့လမ်းလျှောက်ပေးတယ်။အဲ့တော့အနှစ်တရာပလုံးမိခင်ကိုအောက်မဆင်းတိုင်းမဲ့နဲ့လက်ရပဲပခုံးတက်တင်ဖခင်ကိုလက်ဝဲပဲပခုံးတက်တင်ပြီးတော့အနှစ်တရာပလုံးဒီလိုနီးနဲ့ပြုစုတယ်တဲ့။ဒါဘုန်းကြီးတို့ပရိကပ္ပစကားပါကြံစပြောတာပါမိခင်ဖခင်ကိုကျေးဇူးဆက်ကျင်တဲ့ပုဂ္ဂိုလ်ကဘယ်သူမှလည်းပဲပခုံးတက်မှာမတင်ပါဘူးအိမ်လေးကောင်းကောင်းလေးတွေဆောက်ပေးပြီးတော့အစာလေးတွေကောင်းကောင်းကျွေးပြီးတော့ဒီလိုပဲပြုစုမှတတ်တာရရပါတယ်ဒါကြောင့်မြတ်စွာဘုရားကဒါ
ကျေးဇူးဆက်ကျင်နေဆိုတာကိုတယုတ်ပေါ်တာကြံချပြီးတော့မြတ်စွာဘုရားကမိန့်တော်မူတဲ့စကားဖြစ်ပါတယ်။ဘုန်းကြီးတို့လည်းပဲတခါတည်းရန်ဒီလိုစကားလေးတွေပြောတတ်ပါတယ်။ဥပမာအဖြစ်မျိုးသမီးတယောက်စကားသိမ်းများတဲ့ဆိုလို့ချင်းနင်းစကားများပုံကလည်းဟဲဟောဒီကြောင်းကြီးဟောဒီအိမ်ကြီးရတဲ့စကားပြောတတ်ရင်တော့နားဦးလိုက်တာလို့ထပြောမှာအလောက်ထိနင်းစကားပြောတာပဲဆိုပြီးတော့စကားပြောတဲ့မျိုးသမီးတယောက်မျိုး
ထပ်ပြောပေါင်းပြောမယ်ဆိုပြီးတော့ကြံစားပြီးတော့ပြောသလိုပဲခုလည်းပဲမြတ်စွာဘုရားကတကယ်တော့ဘယ်သာသမီးရမှာမိခင်ပါခင်ကိုလက်ဝဲပဲလက်ရပဲမတင်ပါဘူးဒါတင်စားပြီးတော့ကျေးဇူးတည်လွန်တဲ့စိတ်တက်ကိုပေါ်လွှင်အောင်မြတ်စွာဘုရားကဟောကြားပေးတယ်လို့ဒါသဘောပေါက်စေချင်ပါတယ်ဒါကြောင့်မြတ်စွာဘုရားကအဲ့ဒီလိုနှစ်တရာကာလကြာအောင်တိတ်ပြီးတော့ကျေးဇူးဆက်မယ်ဆိုပြီးတော့ပြုစုလုပ်ကြည့
တယ်လက်ချေတွေနှိပ်ပေးတယ်အညောင်းဆန်ပေးတယ်လမ်းလျှောက်ပေးတယ်ဒါမျိုးနဲ့ပြုစုတယ်တလောက်တင်လားဆိုတော့မကသေးဘူးတဲ့တေဇာတတေဝမௌတကရိတံစစီယုံစာထုမြတာမကသေးဒီထုမိဘနှစ်ပါးတို့သည်တတေဝထိုသာသမိရဲ့ပခုံးနှစ်ဖက်ပေါ်၌ပင်မௌတကရိတံကျင်ငယ်ချင်းကြီးကိုစစီယုံစွန့်ကုန်ညာအံတဲ့ဒီလောက်တင်မကသေးဘူးတဲ့နစ်နာခံကျင်ပါတယ်ဆိုလို့သာသမိဟာဘာလုပ်တယ်လဲမိခင်ဖခင်ကိုအောက်မချင်းတိုင်းမင်းနဲ့ကိုယ့်ရဲ့ပခုံးပေါ်မှာပဲကျင်ကြီးငယ်စွန့်ပါဆိုပြီးပြောတယ်ဆိုအောင်တော့တဲ့စွန့်ခိုင်းအောင်တော့တဲ့ဒါလည်းပဲကျင်စပြောတဲ့စကားပါအဲ့ဒီလိုလို့တော့ဂျေဇူးတွေဂျေးသလားဆိုတော့မေးတော့မြတ်စွာဘုရားကနာတွေဝဘေကဝေမာတာပိတုနံကတံဝါဟောတိပတိကတံဝါဘေကဝေမဘုနိဗ္ဗာန်လိုလားမြို့သားမြို့သမီးတို့မာတာပိတုနံမိဘတို့ဝါဧဝံမိဤများလောင်ပြုစုလုပ်ကြွေးပါတော်လဲမာတာပိတုနံမိဘတို့ဟာကတံဝါကျေးဇူးဆက်သည်တော်၎င်းပฏิကတံဝါတုံပြန်၍ကျေးဇူးဆက်သည်တော်၎င်းနာတွေဝါဟောတိမဖြစ်နိုင်သေးသည်သာတဲ့ဒီလောက်ကလေးနဲ့ကျေးဇူးဆက်တယ်ကျေးဇူးကျေတယ်လို့ငါဖရာမဟောပါဘူးငါဖရာကတပ္ပညုတဉဏ်သူများတဲ့တိတ်ပြီးတော့မြင်မာတဲ့မြတ်စွာဘုရားဉာဏ်တော်ဤပိုင်ဆိုင်ပါတယ်ဘုန်းကြီးတို့သိတဲ့အဋ္ဌဉဏ်ဆိုတာမြတ်စွာဘုရားရဲ့အဋ္ဌဉဏ်နဲ့စာရင်ဘာမှမရှိပါဘူးအဲ့ဒီလိုတပ္ပညုတဉဏ်ကြီးနဲ့ကြည့်ပြီးတော့မိခင်ကိုလက်ရဘက်ပခုံးတက်ဖခင်ကိုလက်ဝဲဘက်ပခုံးတက်တင်ပြီးတော့တဲ့နှစ်တရာတက်တန်းရှိတယ်ကိုကလည်းပဲကံအားလျော်ဆိုတာနှစ်တရာတက်တန်းလုံးအသက်စိတ်နေရတယ်အဲ့ဒီအချိန်မှာမိခင်ဖခင်ကိုတက်နိုင်မယ်မြေရေမူအေးရေပူချိုးပေတာတွေနန်းသားလိမ်ပေတာတွေအစာတောက်တွေပြုစုတာတွေလက်ချေတွေစုံနေပေတာတွေလမ်းလျှောက်ပေတာတွေနောက်ဆုံးမှာကိုယ့်ရဲ့ပခုံးတက်မှာပဲကျင်ကြီးကျင်ငယ်စွန့်ခိုင်းတာတွေပြုလုပ်စေအောင်တော့တဲ့ကျေးဇူးမကြေပါဘူးတဲ့တော့မြတ်စွာဘုရားကဆက်ပြီးတော့ဟောပါသေးတယ်။ဣမိသာသဗိကဝေမာပတဝိယာဗဟုဒာရတရတနာယမာတာပိတရောဣတရာဒီပိစီရိစီပဋိဌာပိယနာတွေဝဗိကဝေမာတာပိတုနံကတံဝါဟောတိပฏิကတံဝါတဲ့ယဟန်တို့တဲ့ဒါရင်မကသေးဘူးတဲ့မျိုးသားတယောက်မျိုးသမီးတယောက်ဟာဟောဒီမြေပြင်မှာတိတ်ပြီးတော့နှစ်သက်စရာကောင်းတဲ့ဆွဲလန်းစရာကောင်းတဲ့ယတနာခွန်နှစ်ပါးနဲ့ပြည့်စုံတဲ့ဟောဒီမြေတမြေပြင်လုံးတစ်ကဘာလုံးကိုစိုးရတဲ့စัจเจဝရမင်းကြီးဖြစ်တယ်ဆိုကြပါစို့တဲ့ဘုန်းကြီးတို့ခုခေတ်မှာဝန်ကြီးချုပ်တမတဆိုတာတကဘာလုံးကိုမစိုးရပါဘူးအစိုးလည်းပဲမရပါဘူးသူ့ရဲ့ဆိုင်ရဆိုင်ရနိုင်ငံလေးတွေပဲအုပ်ချုပ်ရပါတယ်တကယ်လို့သာသမီဖြစ်တဲ့ပုဂ္ဂိုလ်ဟာဟောဒီတမြေပြင်းလုံးကိုစိုးရတဲ့စัจเจဝရမင်းကြီးဖြစ်တယ်ဆိုကြပါစို့တဲ့အဲ့ဒီစัจเจဝရမင်းစည်းစိမ်ကြီးကိုမိဘကိုပေးဖို့နဲ့ကျေးဇူးဆက်မယ်ဆိုပြီးတော့ခုဆိုရင်လည်းသာသမီတွေကကိုချမ်းသာတဲ့စည်းစိမ်ကြီးကားတွေတိုက်တွေနဲ့အလုံးမိဘကိုပုံပေးလိုက်အောင်တဲ့ကျေးဇူးကြည်ပြီလားဆိုတော့ဧဝံပိဤများလောက်ဘိကဝေမဘုနိဗ္ဗာန်လိုလားမြို့သားမြို့သမီးတို့ဧဝံပိဤများလောက်မိမိမှာရှိတဲ့စည်းစိမ်တွေကိုပုံ၍ပေးပါတော်လဲမာတာပိတုနံမိဘတို့ဟာကတံဝါကျေးဇူးဆက်သည်တော်၎င်းပฏิကတံဝါတုံပြန်၍ကျေးဇူးဆက်သည်တော်၎င်းနတ်တွေဝါဟောတိမဖြစ်နိုင်သေးသည်သာဤတိတို့ဘဂဝါသုံးလောကဒုဒ္ဒရှင်တော်မြတ်ဖရာသည်အဝောစာကရုဏာရှိသောပညာအဖြင့်ဟောကြားတော်မူခဲ့ပါပြီတရီနောက်ဆုံးအဲ့ဒီလိုပြုစုလုပ်ကျွေးယုံနေမကပါဘူးတဲ့ကိုယ်မှာရှိနေတဲ့စည်းစိမ်တွေကိုယ်ပိုင်တဲ့စည်းစိမ်ကတမြေပင်လုံးဆိုးရပြီးတော့စัจเจဝရမင်းအဖြစ်ခုခေတ်လိုပြောရင်တော့ဝန်ကြီးချုပ်အဖြစ်သမတရာဓူကြီးတွေရပြီးတော့မိဘကိုအဲ့ဒီရာဓူကြီးတွေလွှဲပေးပြီးတော့ကိုရှိတဲ့စည်းစိမ်တွေပုံအောပြီးတော့ပေးလိုက်ပါဦးတဲ့ကျေးဇူးကြည်ပြီလားဆိုတော့မကြည်သေးပါဘူးတဲ့ဒါမြတ်စွာဘုရားကဘ
ဘုန်းကြီးတို့သက်ဖြင့်ညွတ်တဲ့ညံတော်ကြီးနဲ့ကြည်ပြီးတော့ဟောတာပါမိဘရဲ့ကျေးဇူးသိမ်များတယ်ဆိုတာသိစေခြင်းလုံးလို့မြတ်စွာဘုရားကိုယ်တော်တိုင်လည်းပဲကျေးဇူးဆက်ခဲ့ပါတယ်မြတ်စွာဘုရားကတော့တရားတွေဟောပြီးတော့တရားသူတွေရအောင်လုပ်ပေးပြီးတော့သူ့ရဲ့မိခင်ဖခင်ရဲ့ကျေးဇူးတွေကိုကြည်အောင်ဆက်နိုင်ခဲ့ပါတယ်ဘုန်းကြီးတို့ကုသိုလ်လူသားတွေကြတော့တဏှာနဲ့မြတ်စီစိန်နေပုံပ
Bhagara Bhagavi Mata Pitaro Bodhana Abaraga Bodhaga Imada Lokata Dati Dara Janu Bhagilu Jesuri Majirarundu Milujin Mata Pitaro Migin Bhagindu Di Bodhana Dandamiru Bhagara Jesuri Miala Bhago Jesuri Ati Mialone Mialundu Majirare Blu Miala Me Bodhana Dandamiru Abaraga Jibwajendu Yoksi Dago Eat Nambade Chaka Tatamiri Ada Yuri Yabiro Kola Kochi Ne Yeti Ne Aunti Jumwe Biro Piuzuke Yala Tebiro Jesu Mialone Poyu Nenele Senza Jibo Koma Tatami Machi Uso in Leve Tatami de Yalago Muigaza Galili de Yala Muiza Jilaibo Ti Muigaza Galili Poyu Ada Lenga Chen Ne Yaong Piuzu Yale Tide Dolosin Jue Yau De Piuzu Jilai อ่าอสาแล้วไปเป็ดตาเวเอ้ยก็แล้วไปเป็ดตาเวเจ้ามายีด้วยสิทธิ์ที่จะแล้วปูหลองหมู่นี่เนี่ยเตยพี่โดดุขะนี่ญาล้นมาเลยอสาตอกเป็ดยုံเนี่ยไม่กล้าเว้นเนี่ยสิทธิ์ปูปันหมู่นี่เนี่ยดีโลจีบัวอ๋อตัดฉิ่นอ๋อลุบไปยาเลยสุดาเตยพี่โดแค้นเนี่ยเตะตาเมญะหลูลุบไม่ไปไหนหมู่เลยโกยตาตะมีหมู่หลูลุบไปจ๋าเลยถ้าจังหมู่แล้วไปมีกินพากินเนี่ยเจตุญาดาวะเด้ เราได้เจอกับปอดกับนู้จูได้ยินมวยมิวจ้าบงอีเจอสายสายเลยไปปีเดนู้รีเลยไปไต่จุยเดแต่จีบุยาวลองเลยมาเยี่ยจ้าสี่องค์สับบีโร่อิมาดามาดูข้าเซนเยรีขันบีโร่มีบารีอ่ะพิจูยาดาระบาร์เลยเราบีโร่บาดเจ็บเลยสิโร่อิมาดามาลูกก็ได้เด็ดเดียร์โร่เลยดีลูกก็ยินมาพิจิเนเดอกองสูรีกูเลยไปปัตมาซุนเต็มยาเดลูซี่ยารีพิจเดเลย พ่อยิ่งรู้จังเสียเสียมาสุดาแล้วเสียมาหอบเอาน่ามาดุยอะไรเสียธรรมะวะมีบารีอะพ่อยิ่งรู้เสียอุตส่าห์ดุยอะไรเสียธรรมะเสียดีเลยบาปิโลเลสุรุกลีลิสกับพี่โอเดบิโซย์ถ้ากับพี่โกเรถ้ากับเมโกเรพยายามแต่งงานกูดีลูกวิชาอะไรสกับพี่โอเดกับลูกไม่พี่โอยาวอาซาจงเต็มเบียร์อะมีบารีอะเต็มเบียร์อะวะอะไรเสียเสียมารีเต็มเบียร์อะสุดาแต่กลีลิจีลามาเต็มเบียร์อะถ้าจังมู แล้วอุ้ยเสียเลยเป็นมีบาร์เร่ไอ้ดิลูเต็มบาร์เร่ไอ้ดิลูจุ้ยมวยเร่ไอ้ดิลูกลีอันนี้ไปดูจีบว่าองลูกหลานเด็ดตาตมีดีกูลูกเบียร์เด็ดเจสุเรียมาโกงข้างในมุยฮันูเร่ถ้าจะมุมีบาร์เย่เจสุฮะไอ้ดิลูเชื่อเล่นเลยดีอยู่เบียร์เร่จีมูโชเบียร์เร่สาดาวเบียร์เร่น้าสุพี่นายลูกจีนกูมาชีเร่ซีซีนี่ได้ดีการีกูปงเบียร์เลยองเจสุสุรามาเจนายมาบูลูมีสวาบียากาเมียร์โรมุเกบาร์เร่ เออพ่อยิ่งรู้ดีเจสุที่ด่าลีเนี่ยเสียบีโร่ซาตตัมเมียจะมีกูจีไลบ่ซาตตัมเมียเสียบีเอ็มพิจิตรลงลุเสียบามเสียบอมมาตัวบาร์เลยเสียดีกว่ากูตัวบีโร่เสียลูไลเดเสียลูโดเสียดีกว่ากันเลยเวนีลันนี่ไปไลเดเมียเอพีเสียบีโร่พากินยิ่งกูเสียบีโร่เสียบีเอ็มลูดูเข็กกัดตัดนี่ดูลาบีตัวจะเมียเสียบีเอ็มพิจิตรเลยเวนีลีเมียเมียขมิโรยะตัดกัดได้เสียเลย งานเลยเป็นเยอะสักอย่างลูกจะไปดูพยายามลูกไม่สู้ไปดูเช่นที่วันนี้ก็ไม่เอาไปไล่ดูจัดเต็มยังเลยเป็นเช่นที่วันนี้ผมมาเตะไปดูยงจีมูอาคองเนี่ยเชียร์ธรรมะปองมาเนี่ยรู้บาลูเลยเลยขมิโรยูลูกจะไล่ดูแล้วขมิโรยูลูกจะไปได้ใช่ไหมดูยังดารอเลยมวยเลยสุดเด็ดเรียนเลยเป็นจัดเต็มยังที่ยาวลากเกี่ยวอะไรจัดเต็มยังที่ดารอเลยมวยเลยสุดเด็ดเรียนยาวลากเลยค่ะมาจัดเต็มยังที่ดารีวุ้ยไปดูเช่นเมียนูเลยดารสุดเด็ดนั่นจะไล่ดันเน
ကိုယ်ရဲ့တာသမီးလေးတွေဘလို့ပြုစုရတယ်ဆိုတာတွေ့ကြည့်ပါလို့ဒါမြတ်စွာဘုရားကနှုမန္တာနည်းနဲ့ဒီလိုတွေ့ခိုင်းတဲ့သဘောလေးပဲပါပါတယ်ဒါကြောင့်မို့ဒီကိုကျင်းစာတယ်ဆိုတာခွန်ကြီးတို့ကိုရွေးကြမှာကိုကျင်းစာလို့ရပါတယ်အင်မတန်မိုင်မဲတဲ့ဇာတသမီးဟာသူ့ရဲ့တာလီပွားမြင်လာမှမိဘမေတ္တာကိုနားလဲသွားပါတယ်ဒါကြောင့်မိဘမေတ္တာကိုနားလဲခြင်းလို့ရှိရင်ကိုယ့်ရဲ့တာသမီးလေးတ
ပြက်ဒုက္ခမျိုးစုံကိုခါစီခံပြီးတော့
ပြုစုခဲ့ရတာပါယဟန်တို့လို့ဒါမြတ်စွာဘုရားကိုယ်တိုင်ဟောကြားခဲ့ပါတယ်။နောက်ပြီးတော့မြတ်စွာဘုရားရဲ့တရားတွေနားတဲ့အခါယဟန်တွေနားတဲ့အခါမှာမြတ်စွာဘုရားကမိဘရဲ့ကျေးဇူးကိုကြည်အောင်ဆက်လို့မရဘူးဆိုတော့လုံးဝဆက်လို့မရတော့ဘူးလားလို့ထင်စရာရှိတဲ့အတွက်မြတ်စွာဘုရားကကျေးဇူးဆက်တဲ့နေရာမှာကြည်အောင်ဆက်တဲ့နေလည်းပဲရှိပါသေးတယ်လို့မြတ်စွာဘုရားကဆက်ပြီးတော့မင်းတော်မူခြင်းနာနဲ့တရားဆက်ပြီးတော့ဟောပါတယ်။ဇောသာကောဘိကဝေမာတာပိတရောအတ္တေသတ္တာတံပရာယသမာတပေတိနိဝေတေတိပဋိဌာပေတိဒုတိလေသီလတံပရာယသမာတပေတိနိဝေတေတိပဋိဌာပေတိမေဇရိသာဂတံပရာယသမာတပေတိနိဝေတေတိပဋိဌာပေတိဒုပင်ညေပညာတံပရာယသမာတပေတိနိဝေတေတိပဋိဌာပေတိဣတဝဒါခောဘိကဝေမာတာပိတုနံကတင်္စာဟောတိပฏิကတင်္စာတဲ့ကျေးဇူးဆက်လို့ဟာလုံးဝမကြည်တာတော့မဟုတ်ပါဘူးတဲ့ကြည်အောင်ကျေးဇူးဆက်တဲ့နေ့တွေငါဘုရားထပ်ပြီးတော့ဟောပေးဦးမယ်ဆိုပြီးမြတ်စွာဘုရားကဆက်လက်ပြီးတော့ယဟန်ပရိသတ်လူပရိသတ်တွေကိုဒီတရားကိုဆက်လက်ပြီးတော့ဟောကြားခဲ့ပါတယ်။စာကောမိခင်ပါခင်တို့ရဲ့ကျေးဇူးရှင်မိခင်ပါခင်တို့ရဲ့ကျေးဇူးကိုကျေးပွန်အောင်ဆက်လိုပါမူကားရောကျင်မျိုးကောင်းသားမျိုးကောင်းသမီးဖြစ်တဲ့သာသမီသည်အတ္တတိတရတရားမရှိကုန်သောမာတာပိတရောမိခင်ဖခင်ကျေးဇူးရှင်တို့ကိုတတတံပရာယတရတရား၏ပြည့်စုံခြင်း၌တမာတပေတိကောင်းစွာနာယူစေ၏နိဝေတိတိသဝင်းစေ၏ပရိဒါပေတိဆွေမြေတည်တံ့စေ၏တဲ့အဲ့တော့ကျေးဇူးဆက်ခြင်းတဲ့မျိုးသားမျိုးသမီးဟာငါရဲ့မိခင်ဖခင်ကိုမြတ်စွာဘုရားကတော့ဟောတယ်အစာအတော့လေးနဲ့ကျေးဇူးဆက်ယုံနဲ့မကြေပါဘူးအဝတ်စားနဲ့မကြေပါဘူးနောက်ပြီးတော့ဝေယဝိသလုတ်ပြီးနှိမ့်နေပေးခြင်းနဲ့ကျေးဇူးဆက်ယုံနဲ့မကြေပါဘူးကို့မှာရှိတဲ့စည်းစိမ်တွေပုံပေးပြီးတော့ကျေးဇူးဆက်အောင်မကြေဘူးတဲ့အဲ့တော့မြတ်စွာဘုရားကကျေးဇူးဆက်ခြင်းလို့ရှိရင်ဘာလုပ်ရမလဲကျေးဇူးဆက်ခြင်းလို့ရှိရင်တဲ့ဇောသာကောဘိကဝေမာတာပိတရောအတ္တေတ္တတာတံပရာယဓမ္မတပေတိနိဝေတေတိပဋိဌာပေတိတဲ့မိခင်ဖခင်တွေကိုဘယ်လိုလုပ်ရမလဲဆိုတော့မိခင်ဖခင်တွေကတကယ်လို့တရားတရားမရှိဘူးဖရာတရားတန်ခါကိုယုံကြည်မှုအစစ်မရှိဘူးယုံကြည်မှုအစစ်မရှိတဲ့မိခင်ဖခင်တွေရှိလို့ရှိရင်တဲ့အဲ့ဒီမိခင်ဖခင်တွေကိုတရားတရားအစစ်ဖြစ်အောင်ကိုကနေပြီးတော့ပထမတမာတပေတိတဲ့ကောင်းစွာနာယူစေတဲ့တရားတရားအစစ်လေးတွေရှိလောင်မိမိတို့ကနေဆွဲဆောင်ပေးရတယ်တဲ့တရားတရားအစစ်မရှိတာနေတရားတရားအစစ်ရှိလားရှိလာလဲဆိုရင်ဘာလို့မလဲနိဝေတေတိဒီတဲ့ကိုစိတ်ဝင်စားလောင်ဆက်ပြီးတော့ဆောင်ရွက်ပေးတဲ့ပရိဌာပေတိဆွဲဆွဲမြည်မြည်တီအောင်ကိုလှုပ်ပေးလိုက်ပါတဲ့အဲ့တော့ငကောသဒ္ဓတရားအစစ်မရှိတဲ့သဒ္ဓတရားအတုသာရှိတဲ့မိခင်ဖခင်တွေကိုသဒ္ဓတရားဆစ်ရှိအောင်လှုပ်ပေးပြီဆိုရင်အဲ့ဒါကျေးဇူးဟာအထိုက်တယောက်ကျေသွားတော့တာပဲတကယ်လို့မိခင်ဖခင်တွေကသဒ္ဓတရားငကောတွေကရှိပြီးသားဆိုရင်ရောဆိုရှိပြီးသားဆိုရင်အဲ့ဒီသဒ္ဓတရားတွေကိုပို့ပြီးတော့တောက်ပလာအောင်ပို့ပြီးတော့စီပင်လာအောင်ကိုကနေဝိုင်းဝန်းပြီးတော့ကူညီပေးရတာပဲဒါဆိုလို့ရှိရင်ဘာလုပ်လဲမိခင်ဖခင်ရဲ့ကျေးဇူးကိုဆက်ရရောက်တယ်တဲ့ဘုရားတို့ဥပမာအပြင်ထားပါတော့သာသမီတယောက်ကမိဘရဲ့ကျေးဇူးကိုဆက်ကျင်တယ်ကိုယ်ကလည်းပဲကျန်စာရီနားလေတယ်တရားနာလို့ဖြစ်ဖြစ်စာပေဖတ်လို့ပဲဖြစ်ဖြစ်တရားဆွေးနွေးလို့ပဲဖြစ်ဖြစ်ကိုယ်ကတတိနားလေတယ်ဆိုရင်ကိုယ့်ရဲ့မိခင်ဖခင်ရဲ့ယတနာသုံးပါးကိုစစ်စစ်မှန်မှန်မကြည်ညိုတတ်ဘူးမကြည်ညိုတတ်ဘူးဆိုတော့ဗာလဲဆိုတော့တရားတရားစစ်မှန်ဆိုတာဖရားစစ်တရားစစ်တန်ခါစစ်တည်းရဲ့ဂုံတော်တွေကိုအာယုံပြုပြီးကြည်ညိုမှတရားတရားစစ်တယ်လို့ခေါ်ရပါတယ်အဲ့တော့ဖရာစစ်တရားစစ်တန်ခါစစ်ကိုတရားတရားစစ်နဲ့ကြီးညိုတယ်ဆိုတော့ဂုံတော်တွေကိုကြီးညိုတတ်မှတရားတရားစစ်တယ်လို့ပြောလို့ရပါတယ်တချို့ကြတော့တရားတရားရှိတယ်လို့ပြောလို့တော့ရမယ်ဒါကြီးမှတရားတရားမစစ်ပါဘူးဘယ်လိုလဲဆိုတော့ဘုန်းကြီးတို့ဖရာဖူးတာတောင်းမှအာဘယ်ဖရာသွားဖူးလို့ရှိရင်ငါတို့ဆူတောင်းပြည့်တယ်တဲ့ဘယ်ဖရာသွားဖူးလို့ရှိရင်ငါတို့ဆန္ဒတွေပြည့်တယ်တဲ့ဒီလိုကိုယ့်အတွက်ဆန္ဒပြည့်ခြင်းလို့စီးပွားဥစ္စာတက်ခြင်းလို့သွားဖရာဖူးတယ်ဆိုရင်ဒါတရားတရားစစ်တယ်လို့ပြောလို့မရပါဘူးမြတ်စွာဘုရားကိုဖျားရှင်ရဲ့ဂုဏ်တော်တွေကိုရှင်းခိုးတဲ့အခါမှာမြတ်စွာဘုရားအရဟံဆိုတော့ကိလေသာတွေကင်းလိုက်တာငါတို့ရဲ့နှလုံးသားမှာတော့မနှက်လင်းလိုက်ကိလေသာတွေဖြစ်တယ်မြတ်စွာဘုရားမှာတော့ကိလေသာတွေကင်းလိုက်တာငါတို့လည်းပဲမြတ်စွာဘုရားလိုကိလေသာကင်းပါစေဆိုပြီးတော့ကိုယ်လည်းပဲတက်ကူးခြင်းနဲ့စိတ်မြတ်စွာဘုရားကိလေသာကင်းတဲ့အတွက်ကြည်ညိုတဲ့စိတ်နဲ့ရှင်းခိုးတယ်ဆိုရင်အဲ့ဒါတရားတရားစစ်တာပါတချို့ဖျားဖူးသွားကြတယ်လို့ပုဂံဖျားဖူးသွားတယ်ဆွေတော်လေးစုနေချင်းဖူးလို့ချင်းဒိဋ္ဌံပြည့်တယ်ဆိုပြီးစုတွေတောင်းခြင်းလို့သွားပြီးတော့ဖူးတယ်အလိုတွေပြည့်ခြင်းလို့သွားပြီးတော့ဖူးတယ်စီးပွားရေးတက်ခြင်းလို့သွားဖူးတယ်ဒါတရားတရားစစ်တယ်လို့ပြောလို့မရပါဘူးတရားတရားအတုတွေတဲ့လောဘဖတ်သွားပါတယ်အဲ့ဒီလိုဖြစ်နေတဲ့မိဘတွေတကယ်လို့ရှိလို့ရှိရင်ကိုကတရားတရားစစ်အောင်ဖရာတရားတန်ခါရဲ့ဂုံတော်တွေတန်ခါကိုကိုွယ်တဲ့အခါမှာဆိုရင်လည်းဟာဒီဖုန်းကြီးကငါတို့ကိုဘာလုပ်ပေးဘူးလဲဒီကျေးဇူးတွေနဲ့သွားမကိုကိုွယ်နဲ့ဒီတန်ခါတော်ရှင်မြတ်တွေရဲ့သာသနာလုပ်ကိုတကယ်လုပ်နေကြတယ်တန်ခါတော်ရှင်မြတ်တွေသာသနာလုပ်လို့သ
သာသနာတော်ဤတကယ်ရှိရတယ်သာသနာရှိလို့ငါတို့တရားနာခွင့်ရတယ်တရားထုတ်ခွင့်ရတယ်ဒါကြောင့်သာသနာဤဆက်လက်ရှိပါစေဆိုတန်ဃာတော်ရှင်မြတ်တည်းရဲ့ဂုဏ်တော်သာသနာတော်ဤရှိအောင်ဆောင်ရွက်တဲ့ဂုဏ်တော်တွေကိုအာယုံပြုပြီးကျင်းညိုတယ်ဆိုရင်အဲ့ဒါတရားတရားစစ်တယ်လို့ခေါ်ပါတယ်ဒီလိုမှမဟုတ်ဘဲနဲ့တန်ဃာတို့ဘုရားကိုယ်ကိုယ်ရဲ့ကြောင်းမယ်အတူတူဘာဖြစ်နေနေစသည်ဖြင့် ကိုယ့်ရဲ့ဆွေမျိုးမို့လို့ကိုယ့်ဘောမှာကျေးဇူးများလို့ကိုယ့်ဘောမှာဖို့ဖို့ရွှေရွှေရှိလို့ဒီလိုကိုယ့်ဘဲတဲ့ဆိုရင်ဒါတရားတရားဖြစ်တယ်လို့ပြောလို့မရပါဘူးဒါကြောင့်မို့ဒီလိုတရားတရားမစစ်သေးတဲ့မိဘတွေရှိလို့ရှိရင်သာသမီတွေကနေတရားတိတ်ခွေတွေဖတ်နာထိုင်နေနောက်ပြီးတော့စာပေတွေဖတ်ပြတယ်စာပေတွေဖတ်ခိုင်းပြီးတော့တရားတရားစစ်အောင်ဆွဲပြီးတော့တည်မြဲသွားပြီဆိုရင်အဲ့ဒါအကောင်း
lu. Mie ren dia tan dia orang kuat ni biar ni lu so biar lu. Tada dia ni dua orang lu biar tu. Tada dia si biar tu. Ini pobi lu dua orang lu biar ni. Ada kongsong Yesus cedar eh. Poi lu niat sahaja kurorai. Tahu ni nana bi ma. Mungkin uti ya ni Yesus cakap barai. Dama lebe nubu sura cibarai. Cendari boda kurom ya jilebe tu ye mesa dari cini de mungkin ni gu tu ye zadi. Nee ma tua biru dia ho ye tajui biru Yesus cakap barai. Kulebe niat sahaja ka dirai mere. Teradia sih mesir ini mibari sih sih awang si bida mibari ku dua buah bido teradia sih awang kuah ni lo baby so ala bale, kongsong Yesus cedah bah, toto danan jiware lo nyesal jaga menjaro mugeware. Nabi lo nampak ni cegah bale suro, doh dile dila dambraya, damade bidi niwe dedi berita bidi, doh dile dila mesir kono mada bidero mungkin pagi dugu. Tila damaraya tila diya ike zonje nai tamara beti kongswa na yuze yi. Niwe de ti ta wenze yi breta beti swemye di danze yi de. Tekelo migen pakin ha? Tila mishigu. Ha dunya daleve talai dawe. Siwai lo de kama lewe mati mata dunya usari gu. Siangne wede kama mati mata kolai dawe. Turwa damyari lewe tuyen piyamara we. Lenya le piyora we. Ejekliya le taulai dawe. Dilo mibari suyen. Tilari longjian lah, kau ni tak kuli di pun dia siadama dengaroh sini di pen biru tiari di sini kan, tu orang kau bawang lo biru tilar longdua bi itu, arah kongsong Yesus ada, kau si le si si ni bongbir ada dong Yesus jebare de, nabi ramya sabda kah, pamen omule suro, tegelu tilar si bida miba tu ini le tilari sab biru sauti nayo, ubo ni di mat tilar saudi nayo. Tiada dua biru thayne yang kuat ni acuh boleh di lobi. Dah nyuri alaib Yesus sedap. Tiada si bida so yang boleh biru acuh sen lawang lobi alaib. Mesir dewu so yang lebe si yang lobi de. Ada kongsong Yesus sedap aare. Nampak cakap balai tu lo. Mesir ini saga damberaya damade bedi niwe dedi berita bedi de. Nampak orang doni de mungkin pagi ni ku tujuan tujuan lawang terhadi hari ni biru biru tujuan tujuan ni seni si yang sunlo ye de tadi si yang lobi aare de. Upamanya, mungkin pagi ni si buaya di tepi road namiore, luya matanya mahon lede, tadanaroi itu aku masunlo ye aku, tanjo tuin tadanaroi itu masunlo cengang, bimi ye pengunci ma doha yau ni de cengang dalili, cemai ye itu seri bari lulu cengang pejeng kancing ang, kauce ma doha yau ni de swimu de silu cengang tanah nemya, kau isang majin, lau isang majin de lau cengang, kuah ni biru, langkian biru, gongwe sai biru, doha bari de tajiru seni de. Tegelu mungkin pagi yang terhadi ya kaum biru, lu dan jayor esu lu jin le bo biru, lu jin yang kuat ni biru, bayar ni wine biru, pampu bayar eh, le kau yang mui di sait, lua sait, wia wesa lu biru, tahunya bayar eh, dah Yesus sedap eh. Ero nombor tiga, terhadi ya sen mesir mungkin pagi ni ku, terhadi ya sen desi yang si bida sen bo biru, biasong ah. Kujen dia melom ne mungkin pagi ni ku, kujen dia lomong lomi dah sen le bo biru, taupalau, tahunya tahunya bayar. Nampak tu, nampi orang tu ni rezu ye, sunjat began luaran jenis ini om. Tapi lu terhadi ane biasa biro, sunjat began luaran mana tu ye, pobiro luaran om, pampu biar eh. Nau nampak leca kapal itu ro. Tuh binye binya damberaya, damar bedi, niwe dedi berita bedi. Binya macam ni, mungkin pagi ni ku binya ane biasa om, lu biar eh. Binya ciri dah tu ye, pobiro, tauba lau, kuah ni wayang biro, sunjat biar eh. Tini ama puni biasa naga, penya tu ra bahu biasa le, pibu ibu biasa la, thoda ibu biasa la, mahu bahu. Tengah rosi ni desu ini lewe dhamatriya ibu penya korala mahu bahu, bionda ibu tibi deka dera ibu, dah penya mahu bahu. Penya asih tu ra balai suro, kudu ku kudu mandi ra, aku tu ku aku tu mandi ra, dah penya asih bahu.
ဒါကြောင့်မို့ဒီပညာစစ်ရှိဖို့အတွက်ကိုယ်ကနေလုပ်ပေးရတယ်တဲ့ပညာစစ်ရှိဖို့လုပ်ပေးတဲ့နေရာမှာတရားဆွေးနွေးတာတို့စောစောကပြောတဲ့တရားတိတ်ကွေလေးတွေနားပေးတာတို့တန်ဃာတော်ရှင်မြတ်တွေတရားဟောတဲ့ကခေါ်ယူပြီးတော့နားထိုင်တာတို့စာဥစာပေတွေဖတ်ပြတာတို့ဒါတွေအားလုံးလုပ်ပေးရတာပဲအဲ့တော့ပညာစစ်ဆိုတာကုသိုလ်ကုသိုလ်မှန်တည်တယ်အကုသိုလ်ကအကုသိုလ်မှန်တည်တာပညာလို့ခေါ်ရပါတယ် နောက်ဆုံးလေးတန်းတော့မအောင်မြင်နေပေးစီပညာသိရှိတာဆိုလို့ပါလဲဆိုကောင်းတာမကောင်းတာကိုဖွဲ့ခြားသိရင်ဒါပညာသိရှိတယ်လို့ခေါ်ရပါတယ်။သူကသူဘီအပွဲတွေရဒေါက်တာပွဲတွေရတယ်ကုသိုလ်အကုသိုလ်မှန်ခွဲခြားမသိဘူးဆိုရင်ဒါပညာရှိတယ်လို့မြတ်စွာဘုရားလို့ပြောလို့မရပါဘူး။အဲ့တော့တချို့ကြတော့ဘယ်လိုလဲဆိုတော့တချို့မိဘတွေကြည်ရှိတတ်တယ်။အာကုသိုလ်ကောင်းမှုလုပ်တဲ့ရှင်ပြုပွဲကြီးလုပ်တဲ့
ကိုယ်ကိုယ်တိုင်ကလည်းပဲခုနဆိုင်နေဝိုင်းနေထဲတာဒါဘုံမဟုတ်ဘူးအပြစ်တွေပဲတော့သူကနေပြီးတော့ဒါကုသိုလ်စိတ်ကြီးလို့သူစိတ်ထဲမှာထင်နေတယ်ဆိုရင်မဟုတ်ဘူးကုသိုလ်ဆိုတာအကုကုန်ရှိမှကုသိုလ်ခေါ်ပါတယ်ကုန်ဆိုတာဘာလဲဆိုရင်လောဘဒေါသမောဟဆိုတဲ့အပြစ်တွေကင်းသွားရင်ကုန်မြောက်တော့တာပဲဒါကြောင့်ကိုယ့်ရဲ့ကုသိုလ်မှာလုပ်တဲ့အခါမှာအကုသိုလ်ပြည့်ကင်းတဲ့ချက
ตัวตัวเบี้ยวชวนเจเนตัวเองตัวตัวตีดันกว่างาไปเลยที่เชื่อมโยงได้เท่ามาลาบีโร่จังหวัยเนี่ยมาไปตีดีเมียวไซนีบารีตีดาริยาพงศ์ดูเบี้ยดีเมียวสอบยาลงว่าไม่ใจเด็ดเลวเดียบ่าดาริวเบี้ยกูเบี้ยมันตีตัวเลยเจ้าหน้าในตัวลูกเชียนเลยเว้ยงาดูจิตศิลป์ว่าทับปันเลยเด็ดด้วยงาดูเยี่ยนเดียวฮะที่จิตศิลป์ว่าอุดมบีโร่ตัดนาลูกเด็ดเลวเลยเมื่อตัดนาโรยเชียเลยเมื่อตัดนาโรยเชียตัวเองตัดนาเนี่ยที่ดูกันยาเด็ดปกุร
ကျန်းခံတဲ့သူတွေဒါအကုသို့ဖြစ်တယ်ဒီလိုမှမဟုတ်ဘဲနဲ့ငါတို့ဒီအသက်ရွယ်ကြီးမှာယဟန်မခံလို့မကောင်းသေးပါဘူးသူများကဲရဲ့လိမ့်မယ်ဆိုပြီးတော့သူများကဲရဲ့မှာဆိုလို့သူများကချီးကျူးခံဒီစိတ်တွေနဲ့လှုပ်ရင်မကောင်းဘူးဆိုပြီးတော့ဒီလိုကောင်းတာမကောင်းတာယဟန်ခံတာဟုတ်ပဲဘယ်စိတ်နဲ့လှုပ်ရင်ကောင်းတယ်ဘယ်စိတ်နဲ့လှုပ်ရင်အကုသို့ဖြစ်တယ်ဘယ်စိတ်နဲ့လှုပ်ရင်အ
တယ်လို့ရင်ကုသိုလ်ဖြစ်တယ်လို့ခွဲခြားသိတယ်ဆိုရင်အဲ့ဒါပညာစိတ်ရှိတယ်လို့ခေါ်ရပါတယ်။ကိုယ့်ရဲ့မိခင်ပါခင်တွေကိုပညာစိတ်မရှိသေးဘူးဆိုရင်ကိုယ်ကပညာစိတ်တွေရှိအောင်လုပ်ပေးရပါတယ်။ရှိပြီးသားဆိုရင်လည်းပဲပို့ပြီးတော့ရှိသွားအောင်ကိုယ်ကနေပံ့ပိုးပေးရတယ်တဲ့။အဲ့ဒါဆိုပါလဲဆိုရင်ဂျေဇူးဆက်ရရောက်ပါတယ်တဲ့။ဒါကြောင့်မို့နံပါတ်၁တရားတရားနဲ့မပြည့်စုံနေရင်ပြည့်စုံအောင်ပြည့်စုံမိသားမိဘတွေကိုပို့ပြီးတော့ပြည့်စုံအောင်ကိုကျင်တရားမရှိသေးရင်ကိုကျင်တရားတွေပြည့်စုံအောင်ကိုကျင်တရားရှိပြီသားတွေဆိုလို့ရှိရင်ပို့ပြီးတော့တောက်ပြောင်လာအောင်နှမျောတွန့်တုန်နေလို့ရှိရင်ပေကံလူတန်းခြင်းအောင်ပေကံလူတန်းနေဆိုရင်လည်းပဲနီးမှန်လန်းမှန်နဲ့ပို့ပြီးတော့ပေကံလူတန်းခြင်းအောင်ကုသိုလ်အကုသိုလ်ကိုခွဲခြားမသိဘူးကောင်းတာလုပ်ရင်လူတယ်ဆိုရင်အကုန်လုံးကုသိုလ်ပဲထင်တယ်ဆိုရင်မဟုတ်သေးဘူးဘယ်လိုစိတ်နဲ့လူတာကုသိုလ်ဘယ်လိုစိတ်နဲ့လူတာအကုသိုလ်ဆိုပြီးတော့ဒီလိုခွဲခြားသိအောင်လုပ်ပေးတယ်ဆိုရင်အဲ့ဒါသိပြီးသားဆိုရင်လည်းပဲပို့ပြီးတော့သိအောင်လုပ်ပေးရင်ဒါရီယာအကောင်းဆုံးကျေးဇူးဆက်နေလို့ခေါ်ရပါတယ်။ဒါကြောင့်မြတ်စွာဘုရားကဣတဝတ္တကိုဘိခဝေမာတာပိတုဏံကတင်္စာဟောတိပတိကတင်္စာဘိခဝေမဂ္ဂုနိဗ္ဗာန်လိုလားမြို့သားမြို့သမီးတို့ဣတဝတ္တဤမြတ်တန်းရှိသောတရားသီလစာကပညာတရားတွေကိုသက်ဝင်တည်တံ့စေခြင်းဖြင့်မာတာပိတုဏံမိခင်ပါခင်ကျေးဇူးရှင်တို့အားကတံဝါကျေးဇူးပြုအပ်သည်တော်၎င်းကတင်းစကျေးဇူးပြုအပ်သည်တော်၎င်းပฏิကတင်းစတုံ့ပြန်၍ကျေးဇူးဆက်အပ်သည်တော်၎င်းဟောတိဖြစ်ပါ၏ဤဒီတို့ဘဂဝါသုံးလောကဒုဒ္ဒရှင်တော်မြတ်ဖျားသည်အဝောစာကရုဏာရှိသောပညာအပြင်ဟောကြားတော်မူခဲ့ပါ၏တရီဒါကြောင့်မိခင်ဖခင်တွေကိုအနှစ်တရာပလုံပခုံးထက်မှာတင်ပြီးတော့ကြွေမွေးတယ်ပြူစုတယ်ကျင်ကြီးကျင်ငယ်ဒီပေါ်မှာပဲစွန့်စီတယ်ကို့မှာရှိတဲ့စည်းစိမ်တွေပုံပေးတယ်ဒါကျေးဇူးမကျေသေးပါဘူးတရာသီလစာကပညာမပြည့်စုံတဲ့မိဘကိုပြည့်စုံအောင်ပြည့်စုံမိသားမိဘကိုပို့ပြီးတော့ပြည့်စုံအောင်လုပ်မှကျေးဇူးဆက်ရရောက်တယ်ဆိုတာမြတ်စွာဘုရားကသူ့ရဲ့တာဝကဗုဒ္ဓဘာသာဝင်တွေကိုသိစေခြင်းလုံးလို့ရိုးရိုးကျေးဇူးဆက်နေတယ်အမျက်ဆုံးကျေးဇူးဆက်နေဆိုတာမြတ်စွာဘုရားကဖွဲ့ကြားပြီးတော့ဟောကြားခဲ့ပါတယ်အဲ့တော့ယနေ့ဓမ္မကြီးတော်ဦးဟာမိမိကျန်ခံနေကျန်ခံပြီးတော့မိမိရမိပါခင်ပါခင်တွေကိုအမြောက်ဝေတယ်ဆိုရင်လည်းပဲဒါကျေးဇူးဆက်နေတမျိုးပဲယနေ့ဒကမာကြီးတော်ဦးရဲ့သားတွေသမီးတွေရှိနေတယ်သားတွေသမီးတွေကယန်ခံမင်္ဂလာမှာဝိုင်းဝန်းပြီးတော့ပြုစုကြတယ်ဝိုင်းဝန်းပြီးတော့ဆောင်ရွက်ပေးကြတယ်မေတော်ကြီးမိမိရဲ့မိခင်ကြီးယန်ခံတဲ့ကိစ္စမှာပို့ပြီးတော့တရာတိလစာကပညာတွေတိုးအောင်ဝိုင်းဝန်းထောက်ပံ့ကြတယ်ဆိုရင်သူတို့လည်းပဲကျေးဇူးဆက်ကြတာပဲအ
အဲ့တော့သူတို့ရဲ့မျိုးဆက်တွေကလည်းပဲဓာရီကိုတည်သွားပြီဆိုရင်အစ်မန်ဂျေဇုဆက်တာနဲ့ဘုန်းကြီးတို့ပက္ကဒနာဂျေဇုဆက်တာတွေပို့ပြီးတော့ခွဲခြားနားလည်သွားမယ်ဆိုရင်ဒါမြတ်စွာဘုရားရဲ့တရားတော်တွေကိုနည်းနည်းကကတည်တော့ဗုဒ္ဓဘာသာဝင်အစ်စ်ပိတာသွားပါတယ်ဒါနဲ့ဆက်ပြီးတော့ဘုန်းကြီးကအင်မတန်ဂုံယူတရားကောင်းတဲ့ဘုန်းကြီးတို့ရဲ့ပုဂံခေတ်ကဖြစ်ပြက်ကလေးလွန်ခဲ့
ကျန်စစ်သားမင်းကြီးနန်းတက်တယ်ပေါ့ကျန်စစ်သားမင်းနန်းတက်တဲ့နှစ်ကဘုန်းကြီးတို့ခုဆိုရင်ခရစ်နှစ်က2018ခုနှစ်ရှိပါပြီကျန်စစ်သားမင်းကြီးနန်းတက်တဲ့နှစ်ကဘုန်းကြီးတို့တက်ကြရတထောင်နဲ့80လေးခုနှစ်မှာနန်းတက်ပြီးတော့ခရစ်တက်ကြရတထောင်183ခုနှစ်လောက်မှာနေရွာဆန်းနေဆိုတော့နှစ်ပေါင်း27နှစ်လောက်ဝန်းကျင်ကလွန်ခဲ့တဲ့နှစ်ပေါင်း900ခန်းလောက်ကနန်းတက်ခဲ့ပါတယ်အဲ့တော့ကျန်
တရီလောကဝတ္တန်တကဒေဝီဆိုတဲ့တန်ပူလမိဖုရားပေါ့ဘုန်းကြီးတို့ရှိခဲ့တယ်တန်ပူလမိဖုရားမှလည်းပဲတားတယောက်ဖွားမြင်ခဲ့တယ်ရာဇာကုမာရာတဲ့အဲ့ဒီရာဇာကုမာရာရဲ့အကြောင်းလေးကိုသိလို့ချင်းဘုန်းကြီးတို့အင်မတန်မှကြည်ညိုစရာကောင်းပါတယ်ခုလည်းပဲဘုန်းကြီးတို့ပုဂံကိုဖျားဖူးသွားလို့ချင်းအဲ့ဒီမြင်းကဘာရွာရဲ့မြောက်ဘက်မှာဘုန်းကြီးတို့ဂူပြောက်ကြီးဖျားဆိုတာရှိပါတယ်အဲ့ဒီဂူပြောက်ကြီးဖျားကကျန်စစ်သားမင်းကြီးရဲ့သားသားဖြစ်တဲ့ရာဇာကုမာရာတည်သွားတဲ့ဇေဒီတော်ပါအပြောက်ဒီအမွမ်းနေနဲ့ဆန်းကျဲတဲ့ဖះအဲ့ဒီဂူပြောက်ကြီးဖះကိုရာဇကုမာရကတဲသွားတဲ့အခါမှာဘုန်းကြီးတို့ပုဂံဖះဖူးလို့ရှိရင်အဲ့ဒီဂူပြောက်ကြီးဖះညစီရီရဲ့အနီးမှာရှိတဲ့ဂူပြောက်ကြီးဖះပေါ့အဲ့ဒီဖះကိုရောက်လို့ရှိရင်ဘာတွေ့ရမလဲဆိုရင်စိတ်ထဲမှာမှန်းပြီးတော့ရာဇကုမာရရဲ့ဖခင်ရဲ့ကျေးဇူးကိုတည်တဲ့ပုံမိဘကျေးဇူးရဲ့တည်တဲ့ပုံတွေကအဲ့ဒီဂူပြောက်ကြီးစီရီတော်ဟာတတ်တည်ဖြစ်တဲ့ခုချိန်ဒီတည်နေပါတယ်နောက်တစ်ချက်ကလည်းပဲလောဘဒေါသမောဟတွေသိပ်ပြီးတော့ကင်းစင်တဲ့မင်းသားရဲ့တယုတ်တွေလည်းပဲဒီစီရီတော်မှာထင်ဟပ်နေပါတယ်။နောက်ပြီးတော့အလောင်းစီသူနဲ့သူနဲ့ဟာလောင်းစီသူကကျန်စစ်သားမင်းကြီးရဲ့မြေးဖြစ်ပါတယ်။ရာဇကုမာရကကျန်စစ်သားမင်းရဲ့သားရင်းဖြစ်ပါတယ်။ဒါပေမဲ့ကျန်စစ်သားမင်းကြီးကသူ့ရဲ့မြေးဖြစ်တဲ့လောင်းစီသူကိုပဲငလေးကလေးဘဝကလေးကထီနန်တွဲပြီးတော့သားရင်းဖြစ်တဲ့ရာဇကုမာရကိုထီနန်မလွှဲခဲ့ပါဘူး။နောက်ဘုန်းကြီးတို့ဒီကျန်စစ်သားမင်းကြီးကစကားဆက်တိုင်းလည်းပဲမိန့်တော်မူတဲ့စကားလေးတစ်ခုရှိတယ်။ခုလက်ရှိထီနန်းစည်းစိမ်နေဟာတဲ့ငါရဲ့ထီနန်းမဟုတ်ဘူးတဲ့။ငါရဲ့မြေးတော်လေးဖြစ်တဲ့အလောင်းစီသူရဲ့ထီနန်းနေဖြစ်တယ်။ငါကမြေးတော်လေးရဲ့ကိုစားရင်ခွင်ပိုက်ဆောင်းလျှောက်နေရတဲ့နန်းတော်ကြီးရဲ့အဆောင်းလျှောက်သာဖြစ်ပါတယ်ဆိုပြီးတော့သူ့ကိုယ်သူနန်းတော်ရဲ့အဆောင်းလျှောက်ရှင်ဘရင်စည်းစိမ်နေရဲ့အဆောင်းလျှောက်တကယ်ရှင်ဘရင်ဖြစ်တိုက်တဲ့ပုဂ္ဂိုလ်ကသူ့ရဲ့မြေးတော်ဖြစ်တဲ့လောင်းစီသူပဲဆိုပြီးတော့မကြလောင်းစီသူကလေးဘွားကလေးကဒီလိုမိန့်တော်မူခဲ့စကားလေးရှိခဲ့တယ်ပေါ့ဘုန်းကြီးတို့ပြောချင်တာကဘာလဲဆိုတော့ရာဇကုမာရရဲ့အကြောင်းဒီအကြောင်းကိုလည်းပဲဘုန်းကြီးတို့ဘာလို့သိရတာလဲဆိုတော့ဘုန်းကြီးတို့အဲဒီဂူပြောက်ကြီးဖျားနီးမှာရှိတဲ့မြဇေဒီနာဇေဒီဆိုတာရှိပါတယ်အဲ့ဒီမြဇေဒီဇေဒီတဲကနေပြီးတော့တွေ့တယ်ကြောက်စာအပိုင်းစာတွေကနေပြီးတော့ကြောက်စာတွေမှာ၄ပါးသာထိုးသွားပါတယ်လေးပါးကဘာလဲဆိုတော့ပါဠိစာ၊မွန်စာ၊ပြူစာ၊မြန်မာစာဆိုပြီးတော့လေးမျက်နှာရှိတဲ့ကြောက်စာတွေထိုးသွားတာပေါ့အဲ့ဒီညစီတီကြောက်ညစီတီရဲ့ဒေဒီဝင်းနေရနေပြီးတော့တွေ့ရပါတယ်ဖရာပရဝင်းနေရနေကြောက်စာတွေတွေ့ရတယ်ဒီကြောက်စာတွေကိုပညာရှင်တွေကနေပြန်ပြီးတော့မြန်မာပြန်လိုက်တဲ့အခါမှာခွန်ကြီးတို့ပုဂံမင်းပုဂံနန်းတင်နေတဲ့ဟာရာဇကုမာရရဲ့မိဘကျေးဇူးတည်တဲ့ပုံလေးဟာတိတ်ပြီးတော့ကြီးညိုစရာကောင်းတယ်လို့နောင်လာနောက်သားမြန်မာနိုင်ငံသူနိုင်ငံသားတွေလည်းပဲတိတ်ပြီးတော့အားကျစရာတူးကျူစရာကောင်းပါတယ်နိုင်ငံသားတွေလည်းပဲအဲ့ဒီဂူပြောက်ကြီးဖះကိုသွားဖူးတဲ့ကံမှာရာဇကုမာရရဲ့အကြောင်းလေးတွေသိပြီဆိုရင်သူတို့ရဲ့မျက်နှာလေးတွေမှာပီတိတွေဝေနေတယ်လို့ခွန်ကြီးတို့စာပေတွေမှာဖတ်ခဲ့ဘူးပါလေ။ဒါကြောင့်ခွန်ကြီးတို့ဖះဖူးသွားတဲ့ကံမှာသွားပြီးတော့ဖះလေးရှိခိုးလိုက်ဓာတ်ပုံလေးရိုက်လိုက်ပျော်ပျော်ပါပါဒါမျိုးမသွားဘဲနဲ့တကယ်ဂူပြောက်ကြီးစီတွေကိုဖူးမြော်ရရတဲ့ကံမိဘကျေးဇူးတွေပါတွေကိုသိသွားတယ်ဆိုရင်ဒါကိုယ့်အတွက်အမျက်ဖြစ်ပါလေ။ကိုယ့်ရဲ့သားသမီးတွေလည်းပဲဒါမျိုးလေးပြောပေးရမယ်ပေါ့။အဲ့တော့ဒီဇေဒီဟာဘာဖြစ်လို့ဖြစ်ပေါ်လာရတာလဲလို့ဘုန်းကြီးတို့သမိုင်းကြောင်းလေးကြည့်လိုက်တဲ့အခါမှာကျန်စစ်သားမင်းကြီးကဘုန်းကြီးတို့နှစ်ပေါင်း28နှစ်ခရစ်နှစ်နဲ့ပြောလို့ချင်းခု2008ခုနှစ်ရောက်ပြီခရစ်နှစ်နဲ့ပြောရင်1084ခုနှစ်ကနေပြီးတော့1113ခုနှစ်လောက်ဒီနှစ်ပေါင်း28နှစ်ဝန်းကျင်လောက်နန်းတက်ခဲ့ပါတယ်နန်းတက်ခဲ့တော့နောက်ဆုံးမှာဘာဖြစ်လဲလူသားဖြစ်တဲ့အတွက်အိုနာတီဆိုတဲ့ဒုက္ခတွေတွန်းလာတဲ့အခါကျန်စစ်သားမင်းကြီးရဲ့တတ်တော်အားလည်းပဲကြီးတိုင်းပြည်အုပ်ချုပ်လာတယ်လည်းပဲပင်ပန်းလာတဲ့အခါမှာသိပြီးတော့ဒုက္ခတွေများပြီးတော့အိုမင်းမဆွမ်းဖြစ်ပြီးတော့နောက်ဆုံးမှာကျမ်းမာရေးမကောင်းမှုဆိုကြပါတော့ကျမ်းမာရေးမကောင်းတဲ့အချိန်မှာသူ့ရဲ့သားဖြစ်တဲ့ရာဇကုမာရမင်းသားလေးကရှင်ပြန်စည်းစိမ်တော့မရပါဘူး။သူကနန်းတော်မှာနေနေပါတယ်
Do a chain gonaga valet to the point to do you and down Jay Machi, the Jensetami, Digger, the Pitaka died to call it Saku died, Kukelus in the Saji died. And it's Saji died, my veterans, Razakumaramena, a chain gonevo. The Cardiama Babile, Susaya, the Kuna, the Kayan Konaku, Dwabe, the Cardian Jongu Yaku, Dwani, the Nandrema went for a day, Peter Nevare. A change in a Pitaka died, Saji died, my veterans, Yunan Taro, Sabi Neti with a Bogus or a Babile, Satali, a day, Peter Nunyana. ดูกูดูพากันก็เช่นเพียงที่เรนี่ไม่ไปอาบลาสูบีโร่สิ่งเล็กๆไม่ชอบอ่ะลองสิดูเลยว่าจะบีโร่ที่เรนี่ไปอาบลาสูบีลองสิดูบอมาเลยว่าไอ้ดามิสเรียไม่เชื่อบุเอ้อตัวยังขมิโร่ยี่ไอ้ยาเรามาเล่นนี่บีเจ้ามาเย่มาก้ามูโร่จ้าโร่ราชกุมารามินาลีอาบาลูเลสุโร่ตัวยังมีกันไปงี้เลยแล้ววันละสายอยู่ทุกเฮปีโร่ช่วยเส้นเดินดูเจ้าเส้นดูโร่เลยกูทุ่งเส้นไล่ไปเลย ช่วยเส้นเนี่ยเส้นดูเราเลยกูปูโซบีเรียกมาเชียร์เรามูชีเดตังอารอเชียร์เนี่ยมาเทียดีแต่ดูเชียร์มาเทียดีกูนั่นด้วยกูเป็นบิดอตัวกูได้เลยเว้ยไอ้ที่ช่วยเส้นเลมันเลมันเลยเดมาช่วยเส้นจุดดูว่าที่ช่วยเส้นเส้นเนี่ยทุ่งท่าเลยพยายามเชียร์จุดบัวโรเลยกูกันบิดอนั่นด้วยเว้นลาเก็บไปเลยนั่นด้วยยาวบิดอตัวจริงตัวยังขมิโร่เจนเซตามินิกูที่เจริโรเลยมีอย่างจุดบัวโรเลยมีอย่างมีนี่คงลีบมาเต็มบิดอขมิโร่กูชอบไปเลยขมิโร่มีนี่เล
ကျွန်းတုံးရွာနဲ့လက်ဝတ်လက်စားတွေပေးခဲ့ပါတယ်တဲ့အဲ့တော့မေရောနေရွာဆန်တဲ့အခါမှာခမီးတော်မင်းကြီးကသားတော်ကိုမေရောရဲ့ပစ္စည်းဖြစ်တဲ့လက်ဝတ်လက်စားတွေနဲ့ဟောဒီကျွန်းတုံးရွာကိုပေးခဲ့ပါတယ်ခုခမီးတော်ရဲ့ကျွေးကျေးဇူးမွေးကျေးဇူးတွေကိုကျွန်တော်မျိုးကဆက်ချင်တဲ့အတွက်တဲ့ခမီးတော်ပေးခဲ့တဲ့မေရောရဲ့ပစ္စည်းတွေဟောဒီရွှေတဲ့ငွေတွေကိုထုတ်ခွဲပြီးတော့ရွှေစင
ye dwa ta ta pu zo ke da ba de naw pi lo khmi lo pe ke de ywa tong ywa ko le be hori deedi lo ko pu zo ba de de lu ba de ywa tong ywa ma chi de jwon ni ba de ya hori deedi lo ko pyu su lou jwe cha ba lai me da jom khmi lo yi ya ta ru kho do mu ba so pi lo xiao de xiao pi de ka ma ba lou le so lo shin ya dan mu chi de tan ga do shin myet de than ma khmi lo yi ko naw ka ni pi lo da sa ku ma da min da li ya thain pi pi lo tila khan yu chao di de naw pi lo paritaya ri na yu ja de paritaya na yu pi de ka taya na yu pi de ka ma a mya we pi lo ye se cha de ka jan sit da min ni ya wan mya wan da ne ta du ta du ta du so pi lo tong chain kho ga ba de tu ye ta li ye jesus ti de ha ri hu twi pi lo a ri le be chi la de lo khan sa ga ya ba de naw ma ja mi be ba phit de le bwa da ba pyaung twa ga ba de a lo raja kumara min da li ya chi lai no bhon yi lo bhon yi lo pu thu tin da ba wa so lo chin Kamiro Pete Jansita Minya, Tayin Chite Razakumara Utina Usa Mabegeva, Mijin Ubegede. Poyu Diniama Pujin Sajila, Koya Mibaria, Gugu Mabeven, Dimi Monomari Biluji, and Kukema Bajele. Tambu Chalu Yare, Bisi Usa would jump you, Tambu Chalu Mayare, Medari, Monomajin, Dua Bobido Yare, Naga Bobido Yare, Ne, Gatana Tani, the Kiji Dema, Razakumara Menali, the case. A total bit that Tina sees in Osa, you would do bomb a bigger than a parking bomb, a big anima, Jesus did a day, so that for you, Yaman and my block, for you, they are gone later than upon your busy genu, Jenny Miba Jesus, so that they are my tepido, Hobea, Jim Shepard. For you, Kuke Majaro, Miba Nirumiadu Beda, Dama, Duba Gigi Yare, Naga Mene Yare, Ne, in Madama, Tambu Chalu Mayare, Tambu Gimare, Mita de Ariu, Monomachin and Mitari, Tambu Chalu Yare, Bama. တန်ဖိုးမရှိတဲ့ပစ္စည်းဥစ္စာအကြောင်းပြုပြီးတော့မခေါ်နိုင်မပြောနိုင်ဖြစ်နေရတဲ့ဘဝခုချိန်မှာဗာပြစ်တယ်လို့မေးရင်ရာဇကုမာရမင်းသားလေးကသူ့ကိုထိနှံစည်းစိမ်မပေးခဲ့တဲ့ဖခင်ကြီးကိုပဲပေကာနီမှာသူများတဲ့ပို့ပြီးတော့ကျေးဇူးတည်ပြီးတော့သူ့ပေးခဲ့တဲ့ရွှေတွေငွေတွေကိုမမမောပဲနဲ့ဖျားချင်းတူတော်လေးထူးပြီးတော့ကျေးဇူးဆက်ပြီးတော့ခြေစက်ချခိုင်းခဲ့တယ်ကျေးဇူးဆက်ခဲ့ပါ
တွေဟာလည်းပဲသူ့ရဲ့ခမီးတော်ကြီးပေါ်မှာအမွေမပေးရကောင်းလားဆိုပြီးစိတ်မပြတ်ဖဲနဲ့ကျေးဇူးဆက်တဲ့အနေနဲ့ရှိတဲ့ပစ္စည်းတောင်မှအလုံးထုခွဲပြီးတော့ဖျားချင်းသူတော်လေးလှုပ်ပြီးတော့ထပ်ပနာထားခဲ့တဲ့ဇေဒိုလိုကြီးပါလားဆိုပြီးတော့ကြင်ညိုပြီးတော့ဖူးလို့ချင်းတိတ်ပြီးတော့ကောင်းပါတယ်ရတာလည်းပဲရှိပါတယ်ဒါကြောင့်အဲ့ဒီဂူပြောက်ကြီးစီတီကိုရောက်လို့ချင်းအနုပညာလက်ရာတွေကောင်းတာကတက္ကန္တရာဇကုမာရမင်းသားလေးရဲ့မိဘကျေးဇူးတည်တဲ့ပုံလေးကိုမြင်ပြီးတော့ရှစ်ကိုးတယ်ဆိုရင်အဲ့ဒီမိဘကျေးဇူးတည်တဲ့တာရှစ်ကူကြီးစီတီဒီကူပြောက်ကြီးစီတီတော်ကဘုန်းကြီးတို့တက်တည်ဖြစ်နေပြရပါတယ်နောက်ပြီးတော့ဒီမင်းသားလေးရဲ့လောဘဒေါသတိတ်နေတယ်က
Jibala kuma si de season li nene li gube, tu kwe biro kamiro yidwe, ziri lo bide, tra da lurai malo nene swan. Tajamo di, kubiao ji ziri rogu pumye nai. Raza kuma da mena ye loba tota moha ne babong li gu, te biro jinyu ziya kaune, ngaru lepe dilu loba tota moha ne re bogu, pshibia zi, suin ta peya puya ju, na toa bare. Now de chaka piyan biro dweji lai, laun zi duha, ponyi du bache de le. Lounge dua, Chinan season yare, Jansedamini and Miro. Razabumara mena, Jansedamini, Dayan, Chinan season, Mayao. Daimelu, Eddie, Kunaga, Jansedamini, Nozon, Lena Gain, Bido, Jeze Chatuare, Zidi Roliha, Eddie Kupioji, Zidi, Matapanata, Bido, Ditagere, Kama, Lounge dune, Razabumara, Dudu, Eddie Zidi Rolema, Sozo, Jansedamini, Jeze Chatuare, Sendu Roli, Sui Sendu Roligu, Eddie Kupioji. Zeri roh di dekama, na uo dudu, tepana thakere, dhaliya lewe pungyidu tamayin mweme. Pajilu lezu roh pungyidu deuna deuwa, teibiro midahma piyajau. Rajagumara lewe ngachina yatena, kuro duwa yadware, miya yadware zubi manalu me piyadalu. Pungyidu launti du menyiha lewe ta wotha piyaware. A ngaro sise ni dule mezu, dilu mo upene, kamiro yi kuran yize chadware, sui sendu roh lirigu. Eri gubyao jiziri di dekha jaro palo le, jansi da minyi neyo asan bi dekha, kare ta kare, datang daya dasa dagunni lao ma, ziri roi di biro. Eri ziri de ma, na uwa du, tabo du tha biro, tabana tha dwa ware, daliri ya poyindu, tay biro, jizu, di, razakumara minna ye, say nilu na kaombo, loba do ta nebo, jizu du debo, Nabiro, launchi du boma, ita misriya mepsipene, kun lo tepo ni ya poyindu, niya ma ta mai ma, tay biro, jinu ziya kaomare. Tajamu di poyindu, bagan yau dekama, razakumara chau salu lewe kobare, niya ziri chau salu lewe kobare, kubjauji chau salu lewe kobare, eri chau salu kurai ma pata dauma, chau salu leo chi biro, o, jizu di ma, jizu tay biro tire, razakumara menda, loba doda mohari tay biro negere menda, koye, Tu pide langsir tu boma, ida misriya matapane kunlu dete, menda subiro, di ziri doli di, di cawsali di, mieloji empoidu, raja kumara ya kongliu, ayung jubi, ngaru lewe dilu seche ang lome lu, dilu tuhabiro piabuloji, piabuya jo nabare. Nabiro di raja kumara menali ya cawsali ma basu down lezuro, dilu kudu di biwa de dua jang, ne dapen juda nyan jabu ya dua, tauban pshibazi su piab langsu ban tuhabare. Tajam Raja Kumara ha, tercei ma pelayap je netu buat malai ni. Dilo sejajar je bogo pelayang sejajar tu dah lewe tida lama le. Tajam mau pergi tu kuke ma, Raja Kumara ye cawul itu pergi miba jizu dia le uteh hoje naga, bahkan lu hoya dah le tu. Bagian yau de sama, ngaru ye bagian, zaman nengen sa bagian ngah sudelu sejajar di tibiru mienya kere, tu dah konyuze jenlon lo. Dilo konyu biru kulebe dilo tu ko biru miba jizu dia le tida sejenlon lo. Miba Jesus itu tiba suruh cina lepas cahdo miodami miodari bermal lepas medari tanah doa barai tahu ini parami miao barai lu jadi dekam ayi doa uye jangan menglama punya jadi miba Jesus sudah tiaga kuasa jem separ tajam di tiaga nabi doa dekam ayi doa uneh dekwa tatah miliya Jesus yang pokulnya Jesus itu tiang jabati tidak mialah tanah jabati eri lu sabiro tapi fene sejat demi parami jen dan bi tegala nausum mamanya punya jen Nebang ko linyan swa miyamao piu nai jaba zi gong tari. Kajya nebiu re kudu re ha lebe nebang dwe taupan pshibha zi lu ayong piu bhi jizai cha jazu.